ကိုအိမ်အောင်ရှိလားဟုတ်ကဲ့ရှိပါအိမ်အောင်ရှိအဲ့ဆိုအမျိုးသမီးနဲ့ဘယ်တော့မှစပြီးရေးစားဖြစ်တာရေးစားဖြစ်တာတော့ကြာပြီဘယ်လောက်လောက်ကြာပြီကြာပြီဆိုတော့အခုကလေးရပဲ15နှစ်ရှိပြီဆိုတော့အာအဲ့ဆိုရင်ခံမှန်းကြီးကိုအခုခုနှစ်ကချိန်ခုနှစ်ကတော့ကျွန်တော်ကအဲ့40ကျော်လောက်မှာ55 40 40ကျော်မှာအချင်းနဲ့စတွေ့တာအဲဟုတ်တယ်ဟမ်ဟုတ်ပြီ55နှစ်အချင်းနဲ့တွေ့ရဆိုတင်ချာတွက်မယ်အခုအသက်ဘယ်လောက်လဲအခု50ဟို56 56ဆိုကလေးတော့15နှစ်ရနေတော့40ဝန်းကျင်ပေါ့40ပတ်ချတယ်ပေါ့40ပတ်ချတယ်40ဟာ40ပတ်ချတယ်ဟုတ်တယ်အဲအမျိုးသမီးက10နှစ်กว่าတယ်အမျိုးသမီးက10နှစ်ငယ်တယ်哦10年記了啦阿姑嘛阿姑咪46倍起底的56阿姑嘛46好的好的咧阿姑啊56好的好的阿姑姑မျိုးသမီးကိုထမင်းဟောဟင်းဟင်းပဏခါချက်တွေ့ဘူးလေဟင်းချက်ကျွမ်းလာကျွမ်းတယ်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 အဲဘယ်ကျွမ်းဆုံးလဲဘယ်ဟင်းကျွမ်းဆုံးလဲကျွန်တော်တော့ကရင်ဆိုတော့ဟိုရွာမှာကလေးကကျွန်တော်တို့ကချက်နေကြဆိုတော့ကျွမ်းတယ်ဒီကိုမျက်နှာပစ်ချရဲပစ်ချအေးကြပါဘူးသုံးမှာဆွဲသုံးတယ်အဲကိုရမ်းမိုက်တယ်ကျွမ်းတယ်ဘယ်အမဘင်းအကျွမ်းဆုံးလဲချက်ကြ။ तू ကဘင်းအကြိုက်ဆုံးလဲ။ तू ကဘင်းအကြိုက်ဆုံးလဲဆိုတော့ကျွန်တော်တို့ဟိုကအခုဆိုလို့ရှိရင်ကျွန်တော်တို့အခု၅ဟင်းချက်မယ်။၅ဟင်းချက်မယ်ဆိုလို့ချင်းကျွန်တော်တို့ကဘာလဲဆိုတော့စီတမယ်။မြို့တီထောင်းမယ်စီတမယ်။စီတပြီးလို့ရှိရင်ဟိုစီတမယ်စီတပြီးလို့ရှိရင်ဟင်းတွေထက်မယ်လုံးမယ်။ဟုတ်ပြီ။အဲအဲ့ဒါ तू ကအကြိုက်ဆုံး။အဲကျွန်တော်ဒီနေ့တပတ်မှာဘယ်နှစ်ရက်လောက်ဟင်းချက်လဲ။တော့အခုချက်တဲ့ရက်ကိုပြောတာအကွာရက်တော့ချက်လားအခုကကျွန်တော်ကဒီမှာကားရင်မောင်းတယ်ဆိုတော့လေတဲ့မလားတပားမှအနည်းဆုံး2ခါလောက်ပဲ2ရက်လောက်2ရက်လောက်ချက်အဲဟုတ်ပြီ2ရက်လောက်ချက်ပြီ2ရက်ပဲနားတာလားအဲဟုတ်မဟုတ်2ရက်လောက်တော့ချက်ဖြစ်တယ်ဒါပေမဲ့2ရက်နားလားဒါပေမဲ့နားတော့မဟုတ်အလုပ်က1ရက်မှမနားဘူးလားဒါပေမဲ့1ရက်တော့နားအဲအမျိုးသမီးကိုသူ့လိုက်ရ2ရက်ကျူးရဟုတ်ကဲ့ဆိုအခုကျွန်တော်လွယ်လွယ်လေးပဲလက်ဆောင်ပေးခြင်းလို့အခုဒီမှာကျွန်တော်အခုပလင်း2ပလင်းထုတ်ပြမယ်အဲ့ပလင်း2ပလင်းကိုဘယ်နေရာမှာသုံးလဲဆိုတော့အခုမှန်အောင်ပြောနိုင်ရင်လက်ဆောင်ရမယ်ကဲဒါပထမတစ်ခုကထိုင်းစတိုင်ငရုတ်စီချိုးတဲ့ရွှေပြားဟာအဲ့ဒါကျွန်တော်သားအရင်ကြိုက်တာဗောဟုတ်လားရွှေပြားတစ်စိတ်ကိုဟုတ်တယ်ရွှေပြားတစ်စိတ်ကိုဟုတ်တယ်သူဟိုကလေဟိုကျွန်တော်ဟိုစက်သားလေးပါကြော်တယ်လေအာချစ်တူလေးနဲ့မှဒါပါလေကြည့်တာအာဒါတော့ခူးစီခူးစီဘာမှသုံးလဲပြောခူးစီကကျွန်တော်ဟိုကဟာလေဟိုကစွန်းရဲ့ကြော်လို့ရှိရင်ကျွန်တော်ထက်တယ်အဲဟုတ်ပြီသမင်းကြော်ရောသမင်းကြော်ရင်လည်းထက်တယ်အဲโอเคရပြီရဆိုကိုကျေးဇူးပဲဒါလက်ဆောင်ပေးလိုက်ချင်လို့ဟာအဲ့နပလင်းအခုကျွန်တော်တို့လက်ဆောင်ပေးရရွှေပြားဟုတ်ကဲ့ပါ page အတွက်ကိုကျွန်တော်တို့ကျေးဇူးတင်ပါလေခင်ဗျာလက်ဆောင်လိုက်ပေးတာပါဟိုဖြည့်ချားပေးလို့ကျေးဇူးများကြီးတင်ပါနော်ကျေးဇူးတင်ပါကျေးဇူးပါခင်ဗျာဟုတ်ကဲ့ပါခင်ဗျာကျွန်တော်ဟိုကလေဟိုရုပ်ရှင်ထုတ်လို့ရေးအိမ်မှာကားမောင်းလာဩဟုတ်ကဲ့ဒီကားမောင်းလာဩဟုတ်ကဲ့ဒီမှာကျွန်တော်တရက်ပဲခွင့်ရတယ်ဩဟုတ်ကဲ့ဒါပေမဲ့တရက်လောက်တော့ကျွန်တော်တော့ချက်ပြစ်အာသဘောပါပြီသဘောပါပြီဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါနော်ကျေးဇူးတင်ပါလေတစ်ချက်လောက်ကျွန်တော်နာမည်ကဟိုဒီတိုင်းပဲခေါ်လို့ရှိရင်တော့ဥကိယင်ပေါ့ဥကိယင်အဲနာမည်ရင်းကနာမည်ရင်းကဆောဟင်ရီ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 ဆိုဟင်ရီဆိုအင်္ဂလိပ်နာမည်ပေါ့နော်ဟုတ်တယ်ဟုတ်တယ်ဒါခရီးယာဆိုတော့လေကျွန်တော်ဝီလျံလင်းဩခရီးယာကကျတော့ဂျာမန်နိုင်ငံသားဖြစ်သွားတော့ဝီလျံလင်းဆိုပြီးပြောင်းလိုက်တာလေအရင်တော့ကကျတော့မြန်မာပြည်မှာမွေးတော့ကဝီလျံလင်းထက်ဩဝီလျံလင်းထက်ကမှသူကဝေဟိုသူကဗိုင်လို့ခေါ်ရဗျာဗိုင်ယန်လင်းဟတ်တက်ဆိုပြီးကျွန်တော်နာမည်ကိုသူတို့ကအတန်ထွက်တယ်ဗျာအဲ့နဲ့သိပြီးအဆင်မပြေလို့ကျွန်တော်နားထောင်ရတာသိသဘောမကျလို့ဝီလျံလင်းဆိုပြောင်းလိုက်ဆောဟင်ရီဆိုတာကျွန်တော်ဟိုခရီးယန်နာမည်ပေါ့နော်ဟင်ရီဆိုတာခရီးယန်ပြောင်းမယ်ဟုတ်ကဲ့ခရင်ဖြစ်တဲ့အတွက်ဆောဖြစ်သွားတာဩရန်ကုန်ရောက်တာကြာပြီလားကျွန်တော်73နှစ်ကတည်းကရန်ကုန်ရောက်တာအခုအသက်73နှစ်တည်းကရောက်ဟုတ်ကဲ့ပါခင်ဗျာမွေးရမြေရောမွေးရမြေကမြောင်းမြပါမွေးရမြေပြန်ပြစ်လားပြန်ပြစ်တယ်ဘယ်တော့နောက်ဆုံးပြန်တနည်းတစ်ခါတနည်းတစ်ခါပြန်ဖြစ်တယ်အော်ခရစ်စမတ်ပြန်မပြန်ရှိပြင်နှစ်ကူပြန်အားကောင်းတာပါအဲအားတွေ့ရဝမ်းသာပါဟုတ်ကဲ့ကျေးဇူးတင်ပါကိုဟန်နီကျေးဇူးများကျေးဇူးတင်ပါဟုတ်ကဲ့ဟုတ်ကဲ့အခုတော့ကြိုက်မလားလက်ဆောင်ပေးမယ်မိကွန်လေးပဲ3လေးကူပဲမိမအမမိကွန်3လေးကူတော့မိလို့ရလားလက်ဆောင်ပေးမယ်လေလာလာလာဒီရှိနေပါပဲလာသေးလားဒီမှာဆိုရင်အဲဘယ်တော့ကကြီးစားဆရာသူကြီးစားသူ့ချက်တွေးဘူးလားအဲဘယ်ဟင်းကြိုက်ဆုံးလဲအဲ့လေမေးအပ်ပြီးတော့မှနောက်ဆုံးကျွန်တော်ဒီမေးခွန်းလေးခေါမလေးငငယ်လေးတွေအားလုံးပါဒီမောက်ဟာဒီမောက်ရင်မေးပြီးတော့မှဟုတ်လားရပါတယ်ရနှစ်ယောက်ပဲဒီရှင်းသားလေးရရတိုင်းโอเคခဏလေးမေးလာငါပဲမေးငါမေးမေးကိုမေးခုနဟုတ်ပြီအာမမင်္ဂလာပါမမင်္ဂလာပါကျွန်တော်တို့ကအမောက်မေးခွန်းလေးတစ်ခုနှစ်ခုမေးစရာလေးရှိတယ်နော်အဲအဲ့တော့အမဟိုရှိစားရပါဘယ်တော့ကစထားဘူးလားလေ
ဟဲ့လားအဲအဲ့လိုကိုယ့်ရဲ့ကောင်လေးကိုဟင်းချက်ကျွေးဖို့အစီအစဉ်ရောရှိလားမဟုတ်ကိုယ့်ရဲ့ကောင်လေးကဟင်းချက်ကျွေးဘူးလားအဲ့လိုမရှိဘူးအော်အေးဟုတ်ပြီကိုယ့်ရဲ့ကောင်လေးကဟင်းချက်ကျွေးဘူးလားကောင်လေးကတော့ဟင်းချက်ကျွေးပါဘူးကိုကပဲချက်တာကိုကရွေးချက်ဟုတ်ကိုအညာဟိုဟာဆိုတော့လေဆန်နေရလုံတမဆိုတော့အဲ့လားမဟုတ်ကိုအဲ့လားနေပဲညားတာအိမ်အောင်တဒန်းအိမ်အောင်တဒန်းဟောအိမ
ဟုတ်ပါဘူးမှန်တယ်ဘာမှဖြစ်ဘူးလေအဲ့ဒါယူလို့မဟုတ်ဒါယူလို့မဟုတ်မြန်မာပြည်ဟောဒါမှအချင်းဆိုရလဲချစ်ပေါ့တာသမီးဆိုရလဲတာအဲမယူလို့မလေအမေစဲနှစ်လားဆနှစ်နှစ်ဆနှစ်နှစ်လေဆနှစ်နှစ်မအဲ့တော့အသက်ဘယ်လောက်လောက်ခံနိုင်အခုတော့အဲ့လောက်တက်လားမဟုတ်မအဲ့သူအမရဲ့အမျိုးသားဆုံးတော့အသက်ဘယ်လောက်လဲအမရဲ့အသက်ကအဲ့တော့ဟိုကရှိပြီ50ရှိပါတယ်ငါ50ရောက်ဟုတ်ပါမှန်
เออตาหูบ่หมอดิบ่บ่บ่ดาเปาะๆเปาะๆเปาะๆเจ้าซ้นลงอ่ะเจ้าๆอะกูสนิทนี่สิบาอะกูอัตตะกา 송바와이즈고랑나래무시디레우마비야จนเปียเปียเผียผ่องเปลี่ยนโลอมีเนี่ยกวยพี่တော့อมีอ่ะနောက်แท้ญาติอติอยู่เลยสุเลยน้าเลยมุชีอ่ะตรุกูไหนปั้นนี่บาเลยเจ้พี่ล่ะถ้าอุ้มมาเปียเปียจินดาเลยบาละญาติตรงเอาตะมี้อ่ะเตียปะท้วยไล่เสร็จมาตันฮอดเลยดาแม่ๆเมเลยสิเดตายอกจ้าอูเว้แฉ่จุยเกล่ะดาตูเว้แฉ่จุยเกล่ะหอบพี่เนาะครับพี่ครับพี่ อ่ะเป็นมาต้งเลยอายุสาเลยแจ็จจอรู้บารู้มาฉีอ่าฮอดเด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 เอาเดตะปลิ้นอ่ะคณะนี้จนโทรไล่ออกมั้ยดีตะไส้ก็ดีล่ะอืมชวยปลาชวยปลาปลาดาเนี่ยต้ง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 หมูอะคู่ต้งจี้ไล่ยังก้าวเลยวะเนาะอะเส้นเส้นเฟซบุ๊กมาว่ารีคอมเมนด์เออดีก้าวก็คิวสิคิวสิเหรอดีมาต้งเด้ล่ะคิวสิอ่ะเป็นมาต้งเลยเปียๆคิวสิอ่ะก็ว่าเส้นจ่อเด้มาแล้วแท้ๆทิ้งจ่อเด้เลยแท้ๆโอเคฮอดเดฮอดเด
Jesus ไม่ให้ tin มา ครับ lesson ขอพี่อ่ะนามแม่นี้ตะฉะละไปป่ะจําไม่ได้นามแม่ก็ซินบีเผื่อสั่นป่ะครับตัดๆมีละตะกา26นี่ป่ะ26นี่ตัวอะอย่างมีมีกุนนี่ซินญินพี่มีลุอย่างเนาะมีได้ตะมาอุดมมีกุนอ่ะญาติมาลีกองนี้สิล่ะสิบาเลยกองนี้อ่อฮี้นี่บาอีญาติมาลีโฉ่จ้วยปูล่ะโอเคจ้วยปูอ่ะจ้วยปูอ่ะรู้แล้วฮี้ซ้าลูกกองฉะดาจ้วนล่ะไม่จ้วนหรอไม่จ้วนจ้วนแม่ญาติซ้าล่ะเว้ยโอเคอะตู่ไม่เปียวล่ะตื่นไม่จ้วนดีอะไรไม่เปียวป่าวบลูไม่พี่ตูฉะดาบลูไม่พี่กองเลยเลยเอาล่ะมาเนาะเซรนาลีฉิลีแท้ก็แล้วအဲ့ဆိုညီမဟိုကပထမအဦးဆုံးဘယ်တော့ယူလာတာလဲအဲ့ပြောလို့မရဘူးမရလဲသူကအဲ့ဆိုမပြောနဲ့အဲ့ဆိုဟာတိုင်း sorry sorry အဲ့ဆိုလဲအကြောင်းဟိုကအဲ့ဆိုရင်အဲ့ဆိုဟာညီမဘယ်ဘယ်ဟင်းရအကြိုက်ဆုံးလဲဘယ်ဟင်းညာဘာဟင်းအကြောင်းမဟုတ်ဘူးကိုယ့်ရဲ့ favorite ကို favorite ပြီးပါကိုယ့်ကိုချက်ကျွေးတဲ့ဟင်းထဲမှာဘယ်ဟင်းအကြိုက်ဆုံးအဲ့လိုမျိုးမရှိဘူးကွက်ကိုချစ်တာပဲပြောမယ်။အေးကွက်ကိုချစ်အေးပဲ။ကွက်ကိုချစ်ပင်ငယ်ပြိုင်တုံးနေတာပြောရမှာလား။အဲ့လိုလား။ညာညာညီမလေးကြိုက်တာပြော။ဟုတ်ပင်ငယ်ပြိုင်တုံးနေဆိုညီမကဟိုပါလေထမင်းကြိုကြိုစားရင်။အဲဟုတ်ဟုတ်ပြီ။ तू ကပိုဂိမ်းတော့မရောက်သေးဘူး။အမတ်ကတန်းရနေ။အေးဟုတ်တယ်။လာပြပြောပြ။ဟုတ်။အဲ့ဆိုရင်ဟိုညီမပေါ့နော်။ဟိုဟင်းချက်တက်တဲ့ကောင်လေးတွေနဲ့ဟင်းမချက်တက်တဲ့ကောင်လေးတွေနဲ့ဆိုဘသူ့ကိုပို့ပြီးအမတ်ပေးမယ်။ဟင်းချက်တက်တဲ့ကောင်လေး။အဲ။အဲ့ဒါလည်းဘယ်နှမျိုးတော့ချက်တက်တဲ့ပုံမှန်စမ်းနေဟင်းမျိုးနေချက်တက်မှာပေါ့နော်ဘယ်လိုမျိုးတွေတော့မရှိပါဘူးအဲ့လိုမျိုးဒါမှမဟုတ်အဲ့ဆိုရင်ဟင်းချက်တက်တယ်ဆိုပြီးရောပေါ့မကောင်းလဲကြိတ်မိတ်စားအဲ့လိုမဟုတ်ပါဘူးကောင်းအောင်ချက်ရမှာပေါ့အေးပါအေးပါအ
อะตัวกูเมงกงนี่เว้ยมีได้อะกูกว่าดีมาญาติมาก้องนี่เว้ยพี่ญาติมาเว้ยพี่หิ้นแช่มั้ยสุกว่าด่าๆนี่ก็ไปมาต้มเว้ยอ้าวโหว่าดิอาชีนี่ตุ๊ซ้าไอ้อกินเนาะบาดอะเดียวเหมือนซ้ามั้ยบ่รู้กินเลยเปียวว่าไอ้มาอโจลุซ้าอ่ะพี่ๆเอ่อตะคู่ก็จะต้ากินซ้าอ่ะพี่ๆไอ้เหมือนซ้าเออเออเปียวๆเนาะหอบพี่ว่าญาติมาพี่รอพี่ไว้ดาแม้เนาะตะမျိုးละแทบพี่ไล่กว่าครับเอ้ยเลยไม่ได้ญาติมา ทิวซีอ่ะฮินดีเนี่ยจุซ่าอ่ะเยทมิ้นจุเยกงแท้เลยอ่ะเออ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 เ
က်ဆောင်ပါเนาะကျေးဇူးပါဟိုကအိမ်ပြန်မလို့လားဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးဆောင်လေးလားချက်စားလိုက်တော့ဟုတ်ကဲ့ကျေးဇူးပဲเนาะညီမကျေးဇူးပဲเนาะညီမလေးတစ်ခုနှစ်ခုတော့မေးလို့ရလားလက်ဆောင်ပေးခြင်းလို့ပါမေးကွမေးကွလေးမေးလို့ရလားအခုဒါမေးမိလိုက်လို့ငါထက်ငါဝင်မြိုက်တော့ဒီခုငါဆိုငါတို့အတွဲဟိုအမေကွမေးလို့ရလားကိုလက်ဆောင်လိုက်ပေးနေတာပါ3မိနစ်လောက်အချိန်ရညာညီမရောကြားလားညာအဲ့တော့ဒီကိုမေးမယ်လားကိုဟုတ်မင်းမမေးလိုက်တာဒီခုဒါပါခုနှစ်ယောက်စလုံးတော့ဝင်ရမယ်။ဟောအဲ့လိုဝင်ရအောင်ပါ။ဟာကွာ။အကနာကျွန်တော်ဒီနားမှာလာလိုက်မယ်။ကိုနားကိုလာမယ်။မင်းညီလေးမင်းရှင်းနားရ။ကြောက်ပေါ့။ကျွန်မ3ကြီးနဲ့။ကိုကြီးနာမည်လေးစိုးလွင်စိုးလွင်ဟာပထမဦးဆုံးဘယ်တော့မှရည်စားထားဘူးလေ။16နှစ်မှာရည်စားဆားထားတယ်။16နှစ်မှာ။အိမ်တော့ဘယ်တော့မှကြားလဲ။19နှစ်မှာကြားတယ်။ဟာ3ယောက်3နှစ်တောင်ဘယ်နှယောက်လောက်ထားလဲ။3နှစ်ကို5ယောက်တော့ရှိရ။5လောက်ရှိရ။ကိုစိုးလွင်နော်ဟုတ်တယ်ညီကိုနာမည်ရတယ်လာ33ကျော်ကိုကြီးဆောင်းတဲ့အဲ့တော့အင်တော်သက်တန်ဘလောက်ရှိအင်တော်သက်တန်က16နှစ်ကြာဆို24ဘလောက်ရှိပါ့မလဲ24လေးလေးဆိုဘလောက်ရှိပြီကိုက24ဟုတ်တယ်အခု24ရှိသေးတာ16နှစ်ကြာဘောကိုနည်းနည်းမြောက်နေ20ဆိုတော့ကောင်းပါနေ40ကိုနည်းရှိပြီဘောတော့ကျော်ပြီဘော40ကျော်ပြီဘောအင်း40ကျော်ပြီအသက်40ကျော်ပြီကိုကအသက်နှစ်40ကျော်ပြီအသက်က52နှစ်အသက်52 19မှာအင်တော်ကြာတယ်နေ40ကျော်ပါ誒ကျော်誒အကိုကြီးအဲ့ဒါကိုကြီးမျိုးသမီးရောဟင်းချက်ကျွေးပါအဘဲကျော်ကျွေးဘဲဘဲပဲကျော်誒ကျွန်တော်နောက်တယ်လေဘဲဝဲကျော်တယ်လေဘဲနောက်တယ်နောက်တယ်နော်ကိုကြီးอ่ะဟုတ်ပါဘူးကျန်တဲ့ကျန်တဲ့ဟာတွေရောတပတ်ပဏ္ဏခါလောက်ချက်ကျွေးတယ်ဟောဒီဘက်ကဘသူနေမကောင်းချက်ကျွေးဟာသူနေကောင်းချက်ဝဲကျော်ကျွေးနေကောင်းမကျွေးသူဆဲရတော့ကိုစားရတော့ဟမ်ကိုကြီးဒါကြတော့ဘသူပြုတ်တာအခုမှမပြုတ်တာဟာကွာထိုးပေးတာဗောကွာထိုးတယ်ကွာထိုးတယ်ထိုးတော့ရောရှင်းရှင်းတော့ပဲကွာအဲ့တော့ငါတို့ဒီမေးခွန်းနေဒီမေးခွန်းနေမေးလိုက်တော့နော်ဟုတ်တယ်အဲ့တော့ခဏနောက်ဆုံးမေးခွန်းလို့အခုဘဲဟင်းချက်ကတာဘဲဟင်းချက်တာအကျွမ်းဆုံးကျောက်ကျော်တာအကျွမ်းဆုံးပဲဘဲဥပဲကျောက်ကျောက်ဘောကျောက်လည်းပါကွာကျောက်ဘောဘဲအေးဟုတ်ပြီနှစ်ခုလုံးကျွမ်းတယ်နှစ်ခုလုံးကျွမ်းတာအဲ့ဒါဒါဒုတိယလေးလည်းပါသေးတယ်ဟုတ်ပြီဆောင်ရပါချာကိုကြီးဒီအောင်ဘယ်မှာသုံးလဲကိုကြီးအခင်နေမှာသုံးလားခင်နေမှာကိုတခါမတော့ဘူးအတုံးဘူးအိမ်မှာသုံးလိုက်တော့ဒါကိုဘယ်နားမှာသုံးလဲဒီအချိန်ယူဘယ်နားဘယ်အချိန်မှာသုံးလဲသိတာပြောဒီအချိန်ဘယ်မှာသုံးတော့ဒီမိတို့ဟိုမှာဟိုဟာရောင်းနေရတယ်သူစက်ကင်နေပါရဲ့အဲစက်ကင်စက်ကင်တမသွားပါရပါပြီတပင်းရပါပြီနောက်တပင်းကိုဒါရက်တော့မဟုတ်နော်အေးခင်ဗျာတိုက်ရရေကိုတိုက်တော့ပဲအေးခယူးစီကိုရေရွှေပြားလေးဆောင်ပေးတာဒါကိုဘယ်နားမှာသုံးလဲပြောခယူးစီကခယူးစီကအကျော်လို့လေဟာဘာကျော်ရင်လဲပြောပါအောင်ခေါင်းကျော်လို့ဘာညာစမောင်းကျော်လေအိုကေဟာရောက်ထက်ထက်လိုက်တော့ထက်ထက်လိုက်တော့ကိုစိုးကျေးဇူးအများကြီးတင်ပါတယ်အေးကျေးဇူးချမ်းသာတယ်ကွာကျေးဇူးများကြီးဝေးကျေးဇူးပဲနော်အခုလို့ဖြစ်ပေးရတော့အားရောက်ပါတတချောင်းတော့မီးကြည့်လို့ရလားရတယ်ဘယ်ရောက်ယူတစ်ခါတိုင်းစားရအောင်မဟုတ်တချောင်းမဟုတ်တချောင်းတပွဲလောက်ယူပါအဲငါကကြည့်ပါဘာကြီးလဲတော့လာတပွဲဘလို့တပွဲဟာတော့ထားလိုက်ကွာတော့တချောင်းတချောင်းပဲလကားစားလဲကိုတင်ဝေးလိုက်ဟောဆိုင်လေးပါနည်းနည်းလာဘောတပွဲတော့ free trade မှာအာဘလော့ဂါဘလော့ဂါမဟုတ်မဟုတ်မဟုတ်ဒီစားပါပြီးပါဒီစားပါပြီးပါဒီစားចောင်းလမ်းမှာចောင်းလမ်းမှာရှိရဲ့နောက်တကုံចောင်းလမ်းမှာရှိရဲ့ကဲမန်းလေးလမ်းចောင်းလမ်းကိုမန်းလေးလမ်းမှာရှိရဲ့ဆိုင်နာမည်ကစိတ်မန်းလေးလမ်းမန်းလေးလမ်းမန်းလေးလမ်းဟုတ်လားဆိုင်ဘုတ်ကြည့်လိုက်ဆိုင်ဘုတ်ကြည့်လိုက်ဆိုင်ဘုတ်နည်းနည်းရဲ့ပြီလားမနမဒီလိုမျိုးလေးစိတ်ဦးတော့စိတ်ဦးပြုတ်စိတ်ချတော့စပြုတ်နော်နာမည်ကစိတ်ပေါ့ဗျာအဲ့ကျွန်တော်ကဒီရပါတယ်။ဒါကျွန်တော်တို့ကရွှေပြားလက်ဆောင်ပေးလို့ကျွန်တော်တို့ဒါပြန်ပြီးတော့လက်ဆောင်ပြန်ပေးတာပါ။အာဒီဆိုင်လေးမှာဆွဲရပါ။ဒါပါလမ်းမှာကိုယ်မန်းလေးလမ်း။မန်းလေးလမ်းမန်းလေးလမ်းမန်းလေးလမ်းနဲ့မန်းလေးလမ်းနဲ့ဘိုးကျောက်လမ်းတောင်39ရက်ကွက်39ရက်ကွက်
ရောက်တော့အဲ့လဲဟာတောင်းကလာအပေးတင်ပါလေကဲဆွဲကြည့်လိုက်ကိုယ်အမဲသားတော့မစားတော့စိတ်သားတော့စားတယ်နောက်စိတ်သားပဲလေအကုန်စိတ်သားစိတ်တွေပဲကြိတ်ပြအာမကျွန်တော်တို့ကရွှေပြားလက်ဆောင်ပေးလို့ကျွန်တော်တို့ဒါပြန်ပြီးတော့လက်ဆောင်ပြန်ပေးတာပါအာဒီဆိုင်လေးမှာဆွဲတာပါဒါပါလမ်းမှာကိုယ်မန္တလေးလမ်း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 နဲ့ဘိုးချုပ်လမ်းတောင်း39ရက်ကွက်ရောက်တကုန်အဲ့လဲဟာတောင်းကလာအပေးသင်ပါတယ်ကဲဆွဲကြည့်လိုက်ကိုယ်အမဲသားတော့မစားတော့စိတ်သားတော့စားတယ်။နောက်စိတ်သားပဲလေ။အကုန်လုံးစိတ်သားတယ်။စိတ်တွေပဲ။ကြိတ်ပြ။မင်းမီးကြည့်လိုက်အောင်။မင်းမီးကြည့်လိုက်တချောင်းမင်းစိတ်သားစားမှာ။ဟာ။အစ်ပြုတ်ပါရိုက်ရဲ။အာစပြုတ်ပါရိုက်စိတ်။တကြစိတ်ကြရိုက်ပြီလေ။အာ okay ညီလေးလို့လေ1 to 10 10။အဲတန်းလေမိုက်တော့။ကိုယ်ရရိုက်ပြီကိုယ်လည်းချက်တော့။ဒီအောင်စားတဲ့ပုံစံလေးရရတယ်။ကဲမြင်ကြည့်မယ်တခုမြင်ကြည့်ပါမယ်ချင်းရောကိုကိုက်လာမိုက်လာချင်းရောချင်းလည်းကောင်းတယ်စိတ်သားဤနာပဲအိုးဗရဏာရီတော့ချက်တာ3နာရီလောက်ပြုတ်ကာအပြုတ်ကြီးပစ္စည်းကိုင်တော့ပေါ့ပစ္စည်းကိုင်တာဗရဏာရီလောက်ကြာ2နာရီလောက်ကြာအာကြာချိန်9နာရီပေါ့70တော့ပညာလာတင်မယ်လေကိုကြီးနိုင်ငံသားမှာစိုင်သွားဖွင့်နေတယ်မိုက်တယ်စိတ်သားမှာဆိုရင်တော့စိတ်သားမရှိဘူးကွာသိုးသားပဲရှိတယ်သိုးသားသိုးသားတို့ဒီလိုတုပ်ခိုးရအောင်စားကဲနည်းနည်းလေးကွာလက်ရည်လေးနဲ့ဆိုတော့ဟုတ်တယ်ဒါလေးကိုကြိုင်းနေကြည့်လိုက်နော်ကျွေးမြူလည်းရတာဘလို့လည်းကျွေးမြူကောင်းတယ်อีน่ะเนาะอืมอจ้อเนี่ยซะอีน่ะกูอจ้อเนี่ยซะอีน่ะเว้ยตะล่ะอจ้ออ่ะซะอีน่ะเว้ยอ่าซ่ารู้แชร์เว้ยมิสเตอร์ลีเดียวเราแท้ไปแล้วกูทุกอย่างก็เออเซลีเดียวเราแท้ไปแล้วเอาวาดีบ่วาดีโหตั้วดีกว่าแน่ป่ะรอบบ้านเนาะตรุอ้ายเนาะมีจี้อ่ะมาโหกูเนี่ยမော်လေးမင်းနောက်ထပ်နှစ်ခုရိုက်မယ်ဟာဆယ်လီတွေထည့်လိုက်တယ်။ဩဆယ်လီရောကသူကဘယ်နားမှမမှန်အောင်ပေး။ဟမ်သူကအလကားနေအဲ့လိုမျိုးဒစိကြီးကိုမကြော်ညာဘူးလေကိုရဲ့။မရဘူးလေဒါသူတို့ကိုက respect ရှိရတယ်။သူကနားမဆိုဘူး။ဘွားတို့တော့နှုတ်ဆက်ခိုင်းတယ်။နောက်နေ့မှပါဒါမှန်း။နည်းနည်းချက်ကျွန်တော်မွေးနေ့မှဖြစ်ဖြစ်တော့ကိမ့်မုံတော့မပေးရသေးဘူးကိမ့်မုံပေးရအောင်မယ်ကိုကြီးအဲ့ကောင်ပါလေအဲ့နေပေါင်းပြီညီလေးခဏပိတ်တာပြီးမှပဲပြပြညီကောင်စားလိုက်နှချောင်းအဲဆွဲပလိုက်တော့မင်းကျေးဇူးတွေအများကြီးတင်လို့အများကြီးကျွေးတာကွာလောကစိတ်တုတ်ထုမင်းအမြဲစားတာအဲ့ဒါတချောင်းဟိုပါပဲရှိတယ်တချောင်းကိုဘယ်လိုရောင်းတာတချောင်းတချောင်းကို300စပြုတ်က6000အော်စပြုတ်က6000ဟာအခုကျွန်တော်တို့6000ဘူးတော့ကျွေးလိုက်တာပဲအေးအာလုံးဝဗျာအောင်မြင်ပါစေဗျာလုံးဝအများကြီးရောင်းရအောင်စပြုတ်က6000ဒီကောင်ကလည်းတချောင်း300ဆိုဒီကောင်လည်းဘယ်လောက်လောက်ရှိလဲကြီးကြံတာကြမ်းမြင်ပေါ့ကြမ်းမြင်ဘယ်လောက်ရှိတာဘယ်လောက်30လောက်ချောင်း30ဒီကောင်က9006000ရယ်900ရယ်ဘယ်လောက်လဲတပေါင်းဝဲဟာအကိုကျွန်တော်တို့ဒီမှာတပေါင်းဝဲဖို့ free ကြိတ်ပါရယ်ကျေးဇူးပါကိုကြီးအများကြီးရောင်းရပါစေနော်ကိုကြီးဘူဆိုင်ဝင်တာဘယ်လောက်ကြပြီလဲတစ်နှစ်လောက်တစ်နှစ်နဲ့မလားဟောတစ်နှစ်နဲ့လားဟာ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 တော့ရှိမှာပါဗာလဲအများတန်းလာတဲ့ဖောက်တယ်ကြီးကတော့အများကြီးပဲပေါ့ကျေးဇူးပဲကိုကြီးရန်စားလို့ကောင်းပါတယ်ကိုကြီးဘယ်မေ1 to 10ဘယ်လောက်လဲပြောဟမ်1 to 10ဘယ်လောက် rating ပေးလဲ shit shit အဲ okay ညီလေးကိုရတစ်ချက်ရိုက်
ကျွန်တော်ကတော့ဒီ sign ကို1 2 10မှာ7ပေးပါတယ်ဒါကဒါပေမဲ့ကျွန်တော်စားဘူးတမရတဲ့မှာဒုတိယအကောင်းဆုံး sign ပါပဲပထမအကောင်းဆုံး sign ကတော့မခွင့်တော့ဘူးဆိုတော့ဒါအခုလက်ရှိကျွန်တော်စားဘူးတဲ့မှာအကောင်းဆုံး sign ပါเนาะအဲဒုတိယအကောင်းဆုံးဒုတိယပဲပေးတယ်မင်းတပေါင်းပဲပဲကျွေးလို့လားဒါပေမဲ့ပထမ sign မရှိတော့ဘူးလေ तू ကအကောင်းဆုံးဖြစ်သွားပြီအဲโอเคကျေးဇူးပါเนาะကိုကြီးဟောပါဆိုလမ်းထိပ်ထွက်ရမှာလားခဏလေးဟိုကယူလာစီတိုင်းမှာရိုက်အထုပ်လေးယူလာအောင်မယ်ဗျာဟမ်ထုပ်လေးအဲ့တော့ဝင်ခဏလေးနည်းနည်းလေးရှေ့ထွက်ကြည့်လာ။ညောင်ဒီ site ကအဲ့မြေလေးကိုမေးမလား။ဟောတင်တန်နောက်တစ်ယောက်နောက်တစ်ချက်မှာခဏလေးအရင်ဟိုဘက်သွားလိုက်။ဟိုဘက်မှာအများကြီးပဲရှိ။ညီမရေမင်္ဂလာပါ။ကိုတို့ဒီလက်ဆောင်လေးလိုက်ပေးတာပါနော်။ညီမ3မိနစ်လောက်အချိန်ရလား။ညမမေကွန်3ခုလောက်မေးကြမှာနော်ခဏဒီကောင်မဒီကောင်မေးပေးသေးရ3မိနစ်လားဒါကိုကြီးလားလေမေးရမေးတော့မဟုတ်လားမေးလားမေးကွာဟုတ်ညမမတ်တက်ရလိုက်ပါခဏလေးပဲပြင်လက်ဆောင်ပေးမယ်နော်ညမဟုတ်ပါကျေးဇူးပါအဲ့ဆိုရင်မေးရင်ဖတ်မိလိုက်တော့ပါနာမည်လေးတော့ပြောပြမက်ကန်ဟွဲ့ sorry မက်ကန်ဟွဲ့မက်ကန်ဟွဲ့ဟွဲ့ဟွဲ့ဟာလူမျိုးလဲချင်းချင်းလားဟောရန်ကုန်ရောက်တာကြာပြီနည်းနည်းလားရှိခေါင်းနည်းနည်းလားညီမအသက်ကော20 20ဟော20ကောင်းလေးပါထားဘူးလားထားဘူးလေကောင်းလေးပါရောကို့ဟင်းနေပါချက်ကျွေးဘူးလားကျွေးဘူးမကျွေးဘူးကိုကချက်ကျွေးဘူးလားချက်တတ်ဘူးချက်မချက်တတ်ဘူးချက်တတ်ဘူးလေအဲ့တော့မင်းစားပေးလိုက်ရအောင်အဲ့ဆိုဟိုကတခုတော့ဟိုဟင်းချက်တတ်တဲ့ကောင်းလေးနဲ့ဟင်းမချက်တတ်တဲ့ကောင်းလေးပါဟုတ်တယ်လေဘသူကိုဟင်းချက်တတဲ့ကောင်လေးနဲ့ဟင်းမချက်တတဲ့စာပြန်ရလေစာပြန်မေးလို့ကျွန်တော်ကားထက်သွား Okay ဟင်းချက်တတဲ့ကောင်လေးနဲ့ဟင်းမချက်တတဲ့ကောင်လေးနဲ့ဆိုဘသူ့ကိုယူမလဲဟင်းချက်တဲ့ကောင်လေးဘကောင်လေးကကြတော့ဟင်းတော့ချက်တတယ်မကျွေးဘူးတာဩဟုတ်ဘုလို့ရှိတယ်ဗောကောင်လေးကဘလို့ချက်တတ်တယ်ညီမလေးကိုချက်မကျွေးဘူးလားဝင်တော့မကူလိုက်ဟာညီမဒီ congratulation ပါအဟင်းတော့ချက်တတ်တယ်အဲ့ဆိုရင်အဲကင်မရာကိုကြည့်ပြီးတော့ဟုတ်နေပါလေအကြိုက်ဆုံးဟင်းကိုပြောပြီးအဲ့ဟင်းချက်ကျွေးတော့လို့ပြောလိုက်ကင်မရာလေးမာလာရှန်ကောပေါ့မာလာရှန်ကောလေဟုတ်ဒီမာလာရှန်ကောချက်ကျွေးတော့လို့ပြောလိုက်မာလာရှန်ကောလေးချက်ကျွေးတော့အဲ့ဟုတ်ကဲ့ကောင်းလေးကမြင်သွားရင်ချက်ကျွေးရင်လို့လို့ဒါတော့မြင်အောင်ရှင်းရအောင်အာမြန်ညီမရှင်းပြီးလိုက်အခု page ပြောမယ်နော်အာဆက်ပြီးသွားရင်နောက်ထပ်မေးခွန်းခုမေးလိုက်ဟုတ်တယ်နောက်ဆုံးမေးခွန်းမှငါတို့မေးလိုက်တော့โอเคဆိုဟိုဟင်းချက်တက်လာလေပါရဲ့နောက်ဆုံးမိကွန်းเนาะနောက်ဆုံးမိကွန်းပဲမိလိုက်တော့အဲ့ဆိုအခုဒီတည်းရဲ့ပစ္စည်းလေးကိုညီမလေးကိုပြဒါဒီဘယ်မှာအသုံးပြုရလဲဆိုတော့ဒီဟာလေးကိုဘယ်မှာအသုံးရချယ်လီရွှေပြားတစ်စိတ်ကိုတည်လာရွှေပြားတစ်စိတ်တော့မတည်ဘူးမတည်တယ်လို့ပဲပြောလိုက်နောက်တစ်ခါရွှေပြားတစ်စိတ်ကိုတည်လာတည်တယ်ရှင်ဝယ်ဘူးလားဝယ်ဘူးတယ်ဟာဘယ်ဟာအကြိုက်ဆုံးလဲတော့ချက်ကင်တော့ ਨੇ တူစားတော့ပူကြိုက်တယ်။ဟာဒီဒါကောင်ချက်ကင်နောက်တစ်ခုတော့တိလာနောက်တစ်ခုတော့အပ်နောက်တစ်ခုထပ်မေးမယ်နောက်တစ်ခုထပ်မေးမယ်ပြောတာနော်။နောက်တစ်ခုလည်းရွှေပြားပဲဗာလဲဆိုတော့နောက်တစ်ခုထပ်မေးမယ်။နောက်တစ်ခုကဒီဟာခီယိုစီခီယိုစီဟုတ်။ဒီမှာတော့လည်းတိလာ။ကတ်လန်ခီယိုစီတို့ချက်တဲ့ခါကျရင်တုံးတယ်။ဟောင်းကိုင်လန်တို့ပါတို့ရွှေပြားခီယိုစီရောအားပေးဘူးလား။အာပေးဝယ်အာပေးဝယ်အားသာဆိုတိတယ်ရွှေပြားရွှေပြားကတ်စတမာပဲဆိုတော့ညီမလေးကွက်တိပဲရွှေပြားကအခုလိုဒီနှစ်ပြင်းကိုလက်ဆောင်ပေးလိုက်ပါเนาะညီမလေးအဲ့ဆိုရင်မာလာရှန်ကောအမြန်ဆုံးမာလာရှန်ကောအမြန်ဆုံးချက်ကျွေးပါစေဖြစ်ကြပြီးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ကျေးဇူးတော်ညီမလေးเนาะအေးရောက် Thank you ပါကျေးဇူးတင်ပါတယ်အဲ့လောက်လေပါညာအေးမေးကြည့်လိုက်ကဲညီလေးတို့နေရာ3မိနစ်လောက်အချိန်ရလားရပါတယ်ရပါရเนาะအော်ညီလေးတို့ကိုမေကွန်နဲ့မေးမယ်အဲ့ဒါပြပါရင်လက်ဆောင်ဟုတ်ရင်လာညီလေးဆောင်ဆောင်လို့တဲ့ရှင်းသားလေးကိုကြောက်ပါညီလေးပိတ်ဝိုင်းတော့ all right လားမပိတ်သေးဘူးရိုက်နေခါလေးကြောက်ပါလားငါမေးလိုက်တော့မပိတ်မေးလိုက်โอเคညီလေးတို့ရပြီရမှာရှင်းသားနှစ်ယောက်ဆုံးလာရမင်းမလားဒီဘက်ဒီဘက်မှာနေကျွန်တော်ဟိုဘက်မှာနေအေးလာမင်းနောက်မင်းရှင်းတဲ့နေရာနောက်နေနေဆုပ်โอเคရပြီကိုမေးလို့ရပြီကောင်းမလေးရှိတယ်ညီလေးမဟုတ်နာမည်ရစမယ်ဩအေး sorry ညီလေးနာမည်ကဒီအလတာအာစေးထူဘယ်နိုင်ဘယ်မြို့ဘို့ဘယ်ရလာညီလေးကျော်ဒီမြေဒီမြောက်တကောပဲမြောက်တကောဟုတ်လေအေးနေရလာဥမာနေရလာခဲ့တာပဲအေးနာမည်ကနည်းနည်းစမ်းနေတော့ဆောအလတာဒီကင်းလေးမျိုးကင်းရောညီလေးကဒီလိုပဲကင်းမယ်ညီလေးနာမည်ကတာစေးထူတာစေးထူ
ေးနာမည်ရလှတက်ဘလောက်ရှိလဲမျိုး20ကျော်ပြီ20ကျော်ပြီကျွန်တော်ရှိစားထားဘူးလားကျွန်တော်အိမ်တော်ရှိတယ်အိမ်တော်ရှိတယ်အာအပြိုးပိုးဆင်းပြေးသွားပြီ20ကျော်20နဲ့ဘလောက်လဲအဲ21 22ပြည့်တော့22ကိုအိမ်တော်ရှိနေလေရောမရှိဘူးလားဟောမရှိကလေးရရှိစားထားဘူးလားခဏလေးထားဘူးထားဘူးမထားဘူးအသက်ဘလောက်ရှိလဲ22ဟာညီလေးဒီညီလေးကတော့လုံးဝယူသားတယ်ညီသားညီသားမထားဘူးပါဘောနော်ညီလေးအများဆုံးယူစားရပါသေးအဲ့ဒါမဲ့ကိုကိုတော့ဘယ်တော့မှငါ FA လို့မပြောအောင်အဲ FA ဆိုတာ forever လို့ငါ happy single ပဲပြောတော့အချိန်တိုင်းဆိုတဲ့သူရောက်လာလေဘာ HS ပေါ့အဲ့ဒါဆိုဘာကြီးလဲ happy single happy single HS HS ညီလေးကဘယ်တော့အိမ်တော့ကြာကျွန်တော်ဒီ2020ကိုမေးတာခဏလေးခဏလေးပတ်တယ်ကတော့ခဏလေးခဏလေးနင်းလေးရရမင်းမင်းကြီးလက်ဆံအေးညီလေးအိမ်အောင်ကြတာဘယ်တော့ကလဲကျွန်တော်က2023 17လပိုင်းတော့17လပိုင်းတော့ကောင်မလေးကိုခင်းနေပါချက်ချွေးပြီလားချွေးပြီလားအာချွေးဘူးတယ်အဲဘိုင်းချက်တယ်လေအကုန်ချက်တယ်အကုန်ချက်တယ်အများနဲ့ချက်ချွေးနေကြလားပုံမှန်ပြတော့ပုံမှန်အများချက်နေကြလားအာချက်နေကြလားဘယ်မှာပတင်းရလောက်ချက်မင်းနဲ့ချက်ရလားမသိပါဘူးကွာဒီနေ့ရတော့တော့ပုံမှန်ချက်ပြတယ်ညီလေးအကျွမ်းကျင်ဆုံးဟင်းရနဲ့ညီလေးရဲ့အမျိုးသမီးအကြိုက်ဆုံးဟင်းရနာနာမည်ကိုပြောဒီချက်သားဟင်းချက်သားဒီလိုဒီချုံဆက်ပုံစံမျိုးပေါ့ဟာညီလေးရောဟင်းချက်တက်လားမချက်တယ်ဟိုကစုံရဲ့ကြော်တာပဲလေချက်ဦးတော့ကြော်တတ်တယ်လို့လိုက်ဟိုမင်းနည်းနည်းလိမ့်လိုက်ကျွန်တော်ဟင်းချက်တာအရန်ကျွမ်းတယ်လို့ပြောတာအဲ့လိုပြောအရန်ကျွမ်းပါလေနည်းနည်းပါပေါ့ညီလေးချက်တာဘယ်လောက်ကြာချက်တာလားချက်တာတော့အဲ့လိုပုံမှန်တော့မရှိဘူးပြောကြာတာတော့တော်တော်ကြာပြီအာမိုက်အဲ့ဆိုညီလေးကိုအနာကရည်စားမတိသေးတာသူဟင်းချက်တတ်တာအဲညီလေးဘယ်တော့မှပထမအဆုံးစပြီးဟင်းချက်ကြွေးရပြပြလိုက်အဲ့တော့မမိတော့ဘူးအဒီကြာတော့ကြာပြီအခုလည်းတောက်လျှောက်ချက်နေရမလားညီလေးကနောက်ပဲဦးချက်နေရပါလေချက်နေရလေသူက main မှာအရင်ချက်တယ်သူကအညီလေးကဟင်းချက်ပြီးတော့ညီလေးရဲ့အမျိုးသမီးကကြွေးသွားအောင်အဲ့လိုလားဘလို့လဲပြောပါအောင်လည်းပြောလိုတော့ဒီဟုတ်ဘူးအဲ့ဒီအဲ့ဟေ့ချာဒါဒီတမီးသားဖြူဖြူနေမှာဟာချက်ကြွေးပါရှိတာပေါ့အင်းဒီအိမ်တွေ့ရင်သွားလဲတဲ့ခါမှာဖြူဖြူဒီအိမ်ကအိမ်လာလဲခါမှာအဲ့လိုအဲ့လိုသူ့အိမ်နေရာပဲဖြူဖြူသူကအိမ်လာလဲရာပဲဖြူဖြူအခုတော့နှစ်ယောက်တည်းတူနေရာနော်ဟုတ်တယ်မင်းလာဆောင်မူပါဘီမင်းလာဆောင်မူပါဘီမရသေးဘူးအာဆယ်ရလောက်ရပါသေးပါဘယ်နှစ်ယောက်လို့လဲလွယ်စီတော့ယူဖို့မစဉ်းစားသေးဘူးပေါ့ဒါမဲ့လိုချင်တာကဘယ်နှစ်ယောက်လဲနှစ်ယောက်လောက်ပေါ့နှစ်ယောက်လားအဲဆိုတော့တော်ရွတ်နှစ်ယောက်လား Okay အဲ့ဒါဆို brother နောက်ဆုံးမိကုန်းလေးကဲနောက်ဆုံးမိကုန်းလေးကဲတယောက်ကိုတပလင်းကိုမေးလိုက်ဒီကောင်အဲ့ဒါဒီကောင်အဲ့ဒါနည်းနည်းခက်လေးဒီပလင်းကဘယ်မှာတုံးဝင်လဲအရင်ခက်တယ်မေးကွာဘယ်မှာတုံးရလဲစက်သားကြော်တွေပါတိုးစားလေးအာဒီပလင်းရပါပြီဒါရတယ်ပြီးမှာပဲမင်းတို့အိတ်အညီလေးညီလေးကိုညီလေးကိုညီလေးကိုကဒါမေးမယ်ဒါဘယ်မှာတုံးလဲဒါပဲပင်ငံ့ညာပြောငံ့ညာလားမဟုတ်ဘူးပင်ငံ့ညာမဟုတ်ခီးဥစီခီးဥစီဘယ်နာတုံးလဲခီးဥစီကဒီဟင်းချက်တယ်မှာတုံးတာပေါ့အများကြီးပါမဟုတ်လေဘာညာကြော်ကြော်လော်ဘာညာဘယ်နေဘာဟင်းချက်ရင်တုံးတာကြီးကြီးကစုံရဲ့ကြော်မှာလည်းတုံးတာအဲဟုတ်ပြီဟုတ်ပြီအရွှေပြားစိတ်ကိုတိလာအဒါလေးဒါလေးမီးကြီးလို့ကောင်းနေဆိုရင်ကိုတို့ရွှေပြားမှာလာပြီးတော့ recommend လေးရေးပြီနော်ဟုတ်ကဲ့ကျေးဇူးညီလေးရောပဲဟုတ်ကဲ့ဒါလေးအိမ်ကိုယူလာလိုက်တော့လက်ဆောင်ပေးတာညီလေးတို့နှစ်ယောက်ဖေးချပေးတဲ့အတွက်ကျေးဇူးများတင်ပါတယ်ညီလေးတို့အိပ်ပါပေးခဲ့မှာအကုန်ယူထားလိုက်တော့ရရှဲအကုန်ယူထားလိုက်တော့နော်โอเคအဲကျေးဇူးပဲနော်ညီလေးပါလေးကကျေးဇူးပဲညီလေးကျေးဇူးပဲပြန်ပြောကျေးဇူးပဲညီလေးโอเคဟာညီโอเคတတာ Guys let's go ပြီးသွားပြီလားဟာပြီးသွားပြီဟာရိုက်လိုက်ပေါ့ဟာမြန်ဆန်တယ်နော်လုံးဝ